အခုလောက်ကိုမိုင်ပါမြန်မာနိုင်ငံကိုလာရောက်ဖြောပြမဲ့ကိုရီးယားနာမည်ကျော်ဒီဂျေဆူရာရဲ့ဖြောပြပွဲအတွက်အားသုံးတဲ့ကျွန်တော်လက်မှတ်တွေရောင်းချခဲ့ရရှစ်ဆောင်သားကျန်ရှိတော်ပြီးနောက်ထပ်ရောင်းချမယ့်လက်မှတ်တွေကိုတော့ဒီထက်စေနှုန်းမြင့်တဲ့ရောင်းချသွားမှာဖြစ်တယ်လို့သိရပါတယ်ကျွန်တော်လက်မှတ်အနေနဲ့အားသုံးတဲ့လက်မှတ်အဆောင်တရာရောင်းချခဲ့တာဖြစ်ပါတယ်ထပ်မံရောင်းချမယ့်လက်
မဲ့ကြည့်တဲ့ဒုတိယဖြစ်ပြီးမြန်မာပြည်သက်တွေကလည်းသူ့ကိုစိတ်ဝင်စားမှုရှိတဲ့အတွက် DJ Sora ကိုဖိတ်ပြီးကျင်းပဖြစ်တယ်လို့ပွဲစီစဉ်ဖြစ်ပုံကိုမလင်းလင်းကပြောပြခဲ့ပါတယ်။အဲ့ဒီပွဲကိုဇူလိုင်လ31ရက်နေ့ည7:00မှာရန်ကုန်မြို့ကန်တော်ကြီး Palace Hotel မြန်မာကလပ်မှာပြုလုပ်မှာဖြစ်ပါတယ်။အဆိုပါပွဲတော်လက်မှတ်တွေကို event.inspire.com.mm မှာဆက်သွယ်ဝင်နိုင်တယ်လို့သိရပါတယ်။မြန်မာနိုင်ငံမှာ K-pop ဖျော်ဖြေပွဲတွေကိုပြီးခဲ့တဲ့နှစ်ကလည်းပြုလုပ်ခဲ့ပြီးလက်မှတ်ကနှုံထားတဲ့အနေငယ်မြန်မာပြည်မှာလည်းလူငယ်ပရိသတ်တွေကြည့်ရှုမှုအများကြီးရှိပါတယ်။